ပြောမယ်ဆိုရင်အခုဒီကျွန်တော်တို့ဒီရွာနီးချောက်ချက်မှာဆိုလို့ရှိရင်ဟိုရှေ့ဘက်ရေပလဲပေါ့ချောင်းအဲဟိုဘက်ကဂုံခွဲမြစ်သားဟိုဘက်ချောင်းချင်းလို့ဆင့်ရွာတို့အဲအစတိအားလို့ဆိုတော့ရွာတွေအများကြီးရှိကြတာပေါ့အရှိကြတာလည်းမှာများသောအားဖြင့်ကတော့ဟိုဘက်တရှမ်းလိုက်ကတော့မြေလီပိုင်းနေကြတော့သူတို့ပဲမာကိုဆိုင်ယူတယ်အဲပဲမာဆိုတာကတော့ကျွန်တော်တို့ဒါမပဲပဲလွန်းပေါ့အဓိကပေါ့အခုချိန်မှာတော့အဲမပဲပဲလွန်းအဓိကပေါ့ဆိုတော့အဲ့ဒါအိမပဲပဲလွန်းဆိုရယ်လွန်ခဲ့တဲ့3-4နှစ်ကနေနဲ့မပဲပဲလွန်းကတော်လေးလက်ထိထိရောက်လဲထွက်တယ်အဲကောင်းကောင်းမွန်မွန်လေသူတို့ကိုပြည်သူပြိုးနိုင်ပြို့ဆောင်ပေးနိုင်ခဲ့တယ်ပြည်သူပြိုးထိုင်ပြည်သူနိုင်စက္ကန့်အားလို့ဆိုတာသူတို့ကိုအများအားရည်ရည်ကြီးကြီးကိုအလင်းစလို့သွားပြီးပြည်သူပြိုးဆောင်ပေးနိုင်တော့ကြတော့အဲထွန်းနှုံးမှလည်းအဲထိတ်ဆုံးထိလောက်ရောက်အောင်ထွက်ခဲ့တယ်အဲထိတ်ဆုံးထိရောက်အောင်ထွက်ခဲ့တယ်အဲကျင်းနေအားရမှုလေးရှိကြပါတယ်တောင်ကြီးကအဲအဲ့တော့အခုနောက်ပိုင်းမှာဆိုရင်အဲတောင်သူလောက်ရတဲ့တောင်သူလူရတမခုတ်ပေါ့တောင်သူရိုးရတတ်တတ်လုတ်တဲ့တောင်သူတွေရကြတော့အခုဘလို့ဖြစ်လာတော့ဆိုတော့အဲဘယ်နေ့သူတို့ဝင်လာမလဲအဲကျွန်တော်တို့လိုအပ်တာလေးစီဖြန်းရမယ်အရေးလွင်ရေးဖြည့်ပေးရမယ်ရေးသွင်းပေးရမယ်ဒါမဲ့သူတို့ကဒီရွာကိုရောက်နေတာဟာနီးတယ်ဟာငါတို့ဒီတိုင်းကတော့အဆင်မပြေနိုင်သေးဘူးဘလို့လုတ်ပြီးတော့အခင်းကိုကျွန်တော်တို့ပြုစုပါမလဲအဲအကြံပြုကြတာပေါ့အဲရှောင်ပြေးလိုက်ရဗျာရောဒီအခင်းကဘလို့ဖြစ်လာတရက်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 နဲ့နောက်ဆုတ်လာရက်နောက်ဆုတ်လာတဲ့ခါကျတော့စီမဖြန်းရေမတင်ရအဲ့လိုဖြစ်တော့ခါကျတောင်သူတွေကအဲဒီတိတိဝတိတွေကမပွင့်နိုင်မသီးနိုင်ရေလိုတဲ့ခါကျအပင်တွေကဝါအဝါတော့ကျတော့အဲလာပြေးလို့လာစီးလို့ဒါနှုတ်လဲရပြီမဲ့အတောင်ကတိတ်မပါမပါတဲ့ခါကျတော့ဖွက်နှုံးကရော့အဲပါခဲ့တဲ့အစီကြပဲအလဲအတောင်စီကြအောင်လဲအဲ့အောင်မြင်မှုကမရှိမရှိတဲ့ခါကျတော့ပါတကယ်တမ်းပြောရရင်တော့ကျွန်တော်တို့ဆုံးရှုံးနေနိုင်မှုရမတားများလားသူတို့ကအကုန်လုံးဟားလိုက်လာတော့ကျတော့ဆုံးရှုံးမှုတွေတအားများလာတဲ့ခါကျတော့တောင်သူတွေမှာတော်တော်ခါရောက်အဲ့တော့ရှေ့နောက်လာမဲ့နှစ်တွေမှာကျွန်တော်တို့တောင်သူကရင်ဘလို့သွင်းနိုင်မလဲဒီလိုကြီးအခုတော့စောင့်ဝင်နေရက်တည်မှုကတော့ကတော်တော်ခက်ခဲတွေ့နေမှာနောက်နှစ်ကိုစိုက်ပျိုးစေတော့ကဘလို့ရှာမလဲအဲရှာဖို့ကမိန်းတော်လေးကိုခက်ခဲတွေ့နေအခုလက်တွေ့အခုဖြစ်နေတဲ့အနေထားကိုတော့မှမနေရက်တည်မှုနေရတာဟိုနောက်လာမဲ့လာတွေလာတွေရက်တွေနှစ်တွေဆိုလို့ရှိရင်သူတို့ကဘလို့ပြန်ပြီးတော့ကျွန်တော်တို့အရင်ပြုတ်နိုင်တယ်တောင်သူတဲကိုတွဲနိုင်မလဲအဲ့ဒါကိုပဲပြည်သူတွေတောင်သူတွေပေါ့ပြည်သူသားတဲ့ဟာတောင်သူတွေများတဲ့ခါကျတော့တောင်သူတွေဘလို့လုပ်ကြမလဲအဲတယောက်တယောက်တဝန်းနဲ့တဝန်းပြေကွာမင်းတို့ဘလို့လုပ်ကြမလဲဒီတိုင်းဆက်သွားလို့တော့အဆင်မပြေနိုင်ဘူးဒီလိုနဲ့ပဲရက်တည်ခဲ့တဲ့ရက်ပေါင်းလည်းများလာပါပြီအဲပြောရမယ်ဆိုရင်ကျွန်တော်တို့တောင်သူတွေကတော့ဟုတ်တာပြောရင်ဒီတောင်သူလေလုတ်ဓမ္မခုတ်ဆိုတော့ဟိုကျွဲနွားအဓိကထားပြီးတော့သူတို့ကိုသုံးပြရတာဟုတ်ကျွဲနွားဟိုဆယံနေရကလိုအပ်တဲ့ချိန်မှာဆယံနေရကိုသုံးတယ်တရိษံနေပေါ့နော်ကျွဲနွားတွေကိုလူတဲ့ချိန်မှာကျွဲနွားတွေကိုသုံးပြတယ်အခုကျတော့အခုလူကြီးဖြစ်တဲ့ခါကျတော့အဲကျွဲနွားတရိษံနေလဲလက်နက်ကြီးတွေကြလို့ဒီအဲဒီဟွာတွေရလဲအိန္ဒိယတွေရလဲမိရှုခံရဒီတောင်သူသုံးတဲ့ဆယံနေရတွေရလဲမိရှုဖြည့်ဆည်းခံရနေဆိုတော့အဲဒီတောင်သူတွေကိုတွင်းမှုကတော့တော်တော်ခက်ခဲတွေ့တဲ့ခါကျတော့အကုန်လုံးလက်ဟာကုန်ပြီပေါ့ဗျာလက်ဟာကုန်ပြီဆိုတော့ကျတော့ဟိုအဆင်မပြေနိုင်တော့အဆင်မပြေနိုင်တော့ကျွန်တော်တို့ဒါအပွင့်လင်းဆုံးပြောရတော့ကျွန်တော်တို့ဖြစ်နေတဲ့စနစ်ကြီးကိုတော့လုံးဝလုံးဝကိုကျွန်တော်တို့ကျင်းနဲ့အားရနှစ်သိချင်းလုံးဝမရှိဘူးဒါအပွင့်လင်းဆုံးပြောရတယ်အဲသူတို့အခုတိုင်းကတော့ကျွန်တော်တို့ငတ်ချင်းလက်ငတ်မယ်အစာငတ်ရင်ငတ်နေသေးရင်လည်းသေးမယ်အဲရပြည်သူတွေဟဲ့ဆိုပြီးသူတို့မညာလို့ပြည့်လို့လက်နဲ့ကြီးကြလို့သေးရင်လည်းသေးမယ်အဒီတိုင်းနဲ့ပဲကျွန်တော်တို့အဲလုံမပါတော့မယ်အနေထားကိုရောက်လာပြီကျွန်တော်တို့ပြည်သူတွေချွတ်ရွာခုရွှေလန်းမြစ်တာမြစ်စုံပေါ့ဗျာအခုပြေတော့စစ်ကြောင်းနေရာထိုးပါတယ်ထိုးဆိုတော့ဘာမှမလုပ်ရဘူးကိုတောင်သူလေးတွေဆေးဖြန်းချင်းမချမ်းရအော်ရေတင်ချိန်မတင်ရဒီနေ့ဆိုရေမဝင်တော့ရေရတင်ရတာအဲ့တော့ရေမတင်ရတော့အခင်းနေရာဟိုတုန်းကတေကကိုတေကကိုမပဲတေကကိုနည်းဘူး30 40ထွက်တဲ့ဟာကတေကမှာ5-6တင်းမနည်းထွက်ရမှာအခုလည်းညှို့ကြနေပြီညှို့ကြသွားပြီအဲ့ဒါအဟိုတေကကိုဆေးဘိုးရေတင်ပါညာမျိုးစရိတ်5တင်းလောက်ကုန်ပါတယ်အခုဆိုတသိန်းတော့မနည်းရမှာပါတော့အဲ့လာဒီကိုအခုသိမ့်မို့ခုလောက်ထားတာလေးတွေလည်းတိမ့်ရအောင်မလားသူတို့မလားအောင်ကျွတ်တို့မဆူတောင်းနေရတာပါမလားနိုင်အောင်လဲကျွတ်တို့ကိုလှုပ်ပေးပါလို့ကျွတ်တို့ကမေတ္တာရက်ခံတာပါလာမယ့်နှစ်တွေလဲ
ลามันเนี่ยเลยอ่ะลูลูลามันสูรุษินจุดูตังดูเรียตังซาโยงตังซาสิโดราบะอาจารย์มุนนักกูมันลาบุยาอัตนาขามาเร